자 연락이야. 그래서 미 온라인 세트가 이 정안에 딱해게 KNL이 담하가 대부노 소리 내가 이제 너 터케라 마실라 78년이야. 대부노 어떻게 가는 네가 마실라 28년이. 에리가 미롱도 짜게 되냐. 저는 년이 되면 사비라 란쇼케 내야봐. 대부분 많이 그래서 파티 소리 보내. 야라니 봐. 인위전 따오비. 제가 우리 뼈피케 봐. 따포 보니가 보태보로 거자래. 리 어때 척세져 요에 소리보 소라. 담하 니에 담하 뭐. 누가 아미르 냉아인에 쓰이고 띵띵띵띵 뼈라봐. 비로 저는 루미나로 아미르 아신데 피니데레 쓰다지 보야. 대부분은 저는 대발라우 자게바래. 에리마 개인자가 대초일에 띵인보리. 에리마 딱해레 개인자가고 뼈와서인 뚜기레 뚜기 소라 사거 개인바다자가마 담하로 대배야 비로 레소라 나와 대부노가 담하 나의 님이 펴도 아이니아고 뚜기레 코바레 뚜기레가 니드센 오징아 도카데 사칸 비엔 남에 지게레 이뚜타 소레 요가리지 요케바레 이뚜타네 니종 요가 냐뚜파칸 တနအီ လောက် လေးစီး ရတယ် တော် လေး ထား ဆိုရယ် ထိုင်း ဘက် က ယူပါ ထိုင်း ဘက် က နေ မြန်မာ ကို ပို့ တယ် ဆိုရယ် ဆန် 8900 ကျော် ပြဿနာ ဖြစ် ခဲ့ တဲ့ နေရာ ပေါ့ တချို့ လဲ ဖမ်း မိ ကြပါ လိမ့်မယ် တကယ်လို့ ထား ဆိုတာ သကော ကရင် ဘာသာ စကား မှာ ချောင်းဝ မြစ်ဝ လို့ အဓိပ္ပာယ် ရတယ် ဒီဝ လေး က တန်လွေ မြက်ကမ်း ပေါ် မှာ မေး တင် ပါတယ် ယောရမာ 1988 ခုနှစ်ကလေးက ရန်ကုန်ကနေပြီးတော့ ဒေါ်ခိုလာကြတဲ့လူတွေရှိတယ် အဲဒီလူတွေနဲ့ ဒေတာခံတွေနဲ့ အိမ်အောင်ကြ နောက်သားတယောက်မွေး အဲဒီနောက်ပဲ အဖေက တိုက်ပွဲမှာကြ အမေက မိုင်းနေပြီးတော့ သုံးသွားတာပေါ့ သူတို့သားအကျန်ခဲ့ နောက်တက်မာ 3ကနေပြီးတော့ တက်မာ 5ကို အပြန် ရန်သူရဲ့စက်ကားတွေ တယောက်တည်းတိုက်ခဲ့ ဝါရင် အရင်စက်သားဟောင်းကြီး No, my name is Chip Janiradu. Bontido, Missy, Gueniradu. Now, Piro, Tusan Naga. Say that, Major, you can't mute me, Gary, Gule. Very much, do ya? Toka, the Mida Zugan, and Moe, Biro, a pay me, but the Mamma Diare, Moeza, clearly. Shibar. Tonoro, you are go yodo, lonely, ain't a song, do you alone need a wine biro, ain't a mood, the Moe Bar. တနည်းမို့တော့မဟုတ်ပါဘူးတုံးပြီးလေးပြီးအရွယ်လောက်ရှိတဲ့အင်ဖက်အကြီးတွေကိုစီးပြီးတော့ချုပ်ပြီးတော့မိုးကြတာပါကရင်ရွာတွေကအင်ဖက်တွေကိုဒီလိုပဲမိုးကြတာပါပဲဒီနေ့တနေ့တော့ကိုတူးလေးလို့ခေါ်ပါတယ်ကိုတူးလေးနဲ့မြေတွေကကရင်ရွာတွေမှာအင်ကြီးအင်ကောင်းတွေ့ရပါအဲ့ဒီမှာ ပါတီအင်ကောင်းကောင်းဘာလို့မဆောက်တာလဲဗျကျွန်တော်ကအဲ့လိုမေးတော့ပါတီကဘာပြန်ပြောလဲဆိုတော့နာအပါရီလာရင်အိမ်တွေကပြစ်ထားခဲ့ရမှာဖို့ခွာရဒီလိုဆိုရယ်သူတို့တော့နာနာအပါတယ်ထောင်ကိုရ62ခုနှစ်ကနေဒီနေ့အထိနေဝင်းကနေမင်းအောင်လိုက်အထိဒီကလူတွေစိတ်ထဲမှာ စစ်တပ်နဲ့ပတ်သက်ရင်ဘာမှပြောင်းလဲမသွားပါဘူးမြန်မာစစ်တပ်ဆိုရင်ဒါနာအဖပါပဲယောဂမြေကန်တပေးမှာဆိုပေမဲ့ဒီဒေသကရာသီဘူးလို့မမှန်ပါဘူးပူလွန်အေးလွန်တော့ဒီကရွာသားတွေကနေလေလောက်ဆိုရင်အိမ်အောက်မှာကျိုးပက်ခဲ့တယ်မှာနေကြတယ် အင်ရီကလည်းပြောရရင်အကုန်လုံးဝပြားခင်ဝပြားကပေါ့
တောင်ပေါ်ရောမြေပြန့်ရောဒီကကရင်လူမျိုးတွေကဝါဟုတော့အတော်နိုင်ကြတယ်လို့ပြောရမယ်။ဘယ်နေရာရောက်ရောက်ဝလုံးကြီးကြီးလိုက်ရှာပြီးတော့ထိုင်စရာချက်စရာအိတ်စရာတစ်ခုခုကောက်ပြီးလုပ်ပြကြတယ်။သူတို့တို့ဝါကတိတ်လွယ်တဲ့အရာပေါ့လေ။ဒါကြောင့်လဲဒီကရင်ဒေါ်လာရေးသမားတွေအိတ်ထဲမှာဓမီကျိုးပခက်မိကျင်နဲ့ခက်ကြီးကြီးဓာတ်တစ်ချောင်းအမြင်ဆောင်ထားတတ်ကြတာ။အဲနောက်ထပ်မပွားမဖြစ်ကတော့ကွန်းရကျွန်တော်ဒီနေရီနန့်ဒေတာပေါင်းဆောင်ခရီးတွေတွားခဲ့ပို့ပါတယ်ဒါပေမဲ့ကရင်တွေစားတဲ့ကွန်းမောင်းဆိုတော့တစ်ခါမှမကြောက်ဘူးခဲ့ပါတမဟာလေးခုလောက်ဖြတ်တန်းပြီးတောက်လျှောက်ခရီးတွေထွက်ခဲ့တော့တောင်ပေါ်ကရေမြေအနေထားသတိထားမိပါတယ်တောင်ပေါ်မှာအသီးနှံအသီးအရွက်ပေါ်လေတိတ်မဖြစ်ထုံးပါဘူးရှပ်ပါပါကရင်လူမျိုးတွေကလည်းထမင်းစားရင်တာလဘုံနဲ့ဝတ်သားဟင်းကလွယ်ကြံတာတိတ်ငြိမ်ပုံမရပါဘူးအတီးရွက်ကရှားတော့ဒီရွက်စားကျင်ကြပြီမဲ့တခါတလေဟင်းကနဲပါတယ်မမရရတမဟာနှစ်တောင်ကူမှာစားခဲ့တဲ့ထမင်းဝိုင်းကိုတော့ကျွန်တော်အမြဲတမ်းအမှတ်ရနေဦးမှာပါပဲတမဟာရီထဲမှာတမဟာနှစ်ကရည်မြေကောင်းတယ်အတီးအနံဖြစ်ထွန်းတယ်ပြီးတော့ဟင်းပေါ်တယ်ပေါ့လေအဲအဲ့ဒီလိုရင်းမြစ်တဘာဝမကောင်းတဲ့နေရာတွေပေါ်တော့ကွန်းအရန်ကြိုက်တဲ့တောင်ပေါ်ကကရင်တွေကကွန်းဆိုင်ကြတယ်ဗျဒါပေမဲ့မြေစီမကောင်းတော့မအောင်မြင်ကြပုံပါပဲဆိုတော့မြို့ပေါ်ဈေးတွေကနေဝယ်လာတဲ့ကွန်းရွက်ကြမ်းကြမ်းတွေကိုပေါင်းခံပြီးတော့သူတို့ကတာရှိခံကိုလှုပ်ထားကြတယ်ပုံမှန်ကွန်းရွက်စိမ့်တွေကတစ်ပတ်ခံမယ်ဆိုရင်ညာကွန်းပေါင်းကအနည်းဆုံး3ပတ်လောက်ခံတယ်5နဲ့6နဲ့အရွယ်ဒီကလေးလေးတွေကအစားလူတိုင်းဒီမှာကွန်းစားကြတယ်မနေ့စနေနေ့လယ်စာကိုပေါင်းပြီးမနေ့6နာရီလောက်ဆိုရင်စားပြီးကြပြီနေ့လယ်12နာရီလောက်ဆိုရင်တော့လူတွေကဘိုက်စားကြတော့ဆိုတော့အဲ့ဒီချိန်လူတွေကအကုန်လုံးကွန်းရတမြုံမြုံနေပေါ့ဆိုရရင်တော့ကွန်းမောင်းတမြုံမြုံနေပေါ့ဗျာညနေ9နာရီလောက်ဆိုရင်တော့ညစာစားကြပြီကျွန်တော်တို့တွေမိုးပေးထားတဲ့အင်ဖက်အမိုးအစ်စ်နဲ့အိမ်ထဲမှာနေရတာကနေတာညတာတိရှည်လုံးပါလေနေပြင်းပြင်းအောင်မှာခေါင်းစည်းကြိုးစီးပြီးတော့ဧကဆင်းကြတဲ့ကလေးလေးတွေကိုကြည်ရင်အိမ်နောက်ကျွန်တော်တို့အိမ်နောက်မှာတောင်ပေါ်မှာဖခင်ကြောင်ရှိပါတယ်ဖခင်ကြောင်ကဆူတောင်းတဲ့တွေနားထောင်ရင်ကရင်စကားတချို့သင်ယူရင်ပေါ့နောက်ပြီးကြိုးပကပေါ်အိမ်ရင်ညနေဆိုရင်တန်တွေမြက်ထဲမှာရေစင်းချိုးရင်ဒီလိုပဲကျွန်တော်တို့နေရီကိုဖြတ်တန်းခဲ့ပါမယ်ခရင်တွေပြောပုံရတရက်နေရင်တော့ဧည့်တယ်အနှစ်ရက်နေရင်လည်းဧည့်တယ်ပဲသုံးရက်မြောက်ရင်တော့မင်းကအင်းရှင်ဖြစ်သွားပြီဒီစကားကပါတီအမြဲတမ်းပြောတဲ့စကားပါကျွန်တော်တို့ဘုထမင်းကျွေးတဲ့အမိုးနဲ့ပါတီမှာကျွန်တော်ထင်းခွဲလိုက်ထမင်းချလိုက်အညာဘက်မီးဆက်နှိုးပေးလိုက်နဲ့ဒီလိုပဲနေလို့ဖြတ်တမ်းပါတယ်အဲဒီလိုနဲ့စက်တင်ဘာ29ရက်နေ့ကိုရောက်လာခဲ့ပါတယ်မင်းအောင်လိုင်းစက်တရဲ့သီးမူထဆိုတဲ့စခန်းကို KNL ကတည်ယူတာကြားရတယ်29ရက်ကနေနောက်နေ့28ရက်နေ့ညပိုင်းမှာတော့ KNL တမဟာငါဒေဘူးတို့ကျွန်တော်နေခဲ့တဲ့နေရာလေเจ้าမှနေတိုက်ခိုက်ခံရတယ်လို့ကျွန်တော်တို့ကြားရပါတယ်ဒီဘုရုကကျွန်တော်နေတဲ့နေရာနဲ့ဝေးပေမဲ့အဲ့ဒီလေเจ้าတိုက်ခိုက်တဲ့တရင်ရောက်လာတော့ဒီကလူတွေတရော်လုံးလှုပ်လှုပ်ရွရပုံတညလုံးလဲကင်းဆောင်ကြပါတယ်မတ်လ29ရက်နေ့မနေ့ကျတော့တရော်လုံးအထုတ်ပြင်းကြပြီအိမ်ကိုဆုံးဖို့လှုပ်ကြပါရောဘုံကျဲခံရနိုင်တယ်ဆိုတဲ့တဲ့င်းကြတော့လေချောင်းတိုက်ခိုက်မှုတံကိုယာသားတွေကကြိုတင်ရှောင်မှုပြင်ဆင်ကြတယ်။တကြည်ရော်တွေကလေးလေးတွေနောက်မတန်ဆွမ်းနေအားလုံးအထုပ်ကိုစီနဲ့ရွာတွေကထွက်ကြပါတယ်။ကျွန်တော်တို့ထမင်းစားတဲ့အိမ်ကပမာစကားရေလေတဲ့အမိုးကအိမ်မှာနေမယ်ဆိုရင်အဆင်မပြေဘူးလေတောထဲမှာပို့အဆင်ပြေတယ်။အိမ်ကလင်းပြွင့်ဖြစ်နိုင်တယ်တဲ့။
နေထိုင်တဲ့အိမ်ကရန်သူလေရင်ပြစ်ကွင်းဖြစ်နေတာကြောင့်တစ်ချိန်လုံးပြေးဖို့အဆင်သင့်ဖြစ်နေရမယ်လို့ဒီကကရင်ရွာသားတွေစိတ်ထဲမှာအယိုးဆွေးနေခဲ့ကြတာပဲလို့လို့အချိန်မရှိဘူးလို့အမုန်းနဲ့ပါတီကအော်ဒါနဲ့ကျွန်တော်လဲအထုပ်တွေအသင့်ပြင်ရင်ပြေးဖို့စီစဉ်ရပါတယ်အဲ့ဒီအချိန်ဒီဘယ်ကိုပြေးရမလဲဆိုတာမသိသေးပါဘူးတရားလုံးတန်လင်းမြတ်တဲ့ဆင်းရတော့ဆက်လေတွေအသင့်အဆင်သင့်ဆောင်နေတာတွေ့ရတယ်ရွာမှာဒီရွာပြင်တခြားရွာကလူတွေလဲမြက်ကမ်းပေါ်ဆင်းလာကြတော့တန်လင်းမြက်ကမ်းပေါ်မှာလူတွေဖွေးလို့အထုပ်ကိုစီနဲ့လူပေါင်းစုံပေါ့တန်ရမြက်ကန်းကနေဟိုဘက်ကန်းကိုမျောကြည့်လိုက်ရင်တော့အလံတလူလူလွင့်ထားတဲ့ထိုင်းနေကြနေကြဆောင်စကန်းကိုတွေ့ရပါတယ်။အဲ့ဒါနဲ့လေကိုစီနဲ့ထိုင်းနိုင်ငံဘက်တော်တွေကိုတုတ်ချီတင်းကြရတော့ပေါ့။ဘာလို့ဆိုမြန်မာဘက်အချမ်းမှာနေရတာအကုန်လုံးအဆင်မပြေကြတော့ဘူးလေ။လူပေါင်းထောင်ကျော်တန်ရမြက်ထဲမှာတော့အသွာအပြန်လူလာခောက်တော့လုံနေတဲ့စစ်လီတန်တွေကတော်တော်ညံနေပေါ့။အဲ့ဒါနဲ့ကျွန်တော်တို့ထိုင်းနေပြီပေါ့တစ်ဖက်ကန်းတန်လင်းကမ်းပေါ်မှာပါပဲတန်လင်းမြက်ကမ်းပေါ်မှာအဲ့ဒီကိုကတ်တော့ထိုင်းနေကြဆောင်ရဲတွေရောက်လာကြပါတယ်အဲသူတို့ကကမ်းစက်ပေါ်မှာနေလို့မရဘူးလို့ပြောတာနဲ့ကျွန်တော်တို့အကုန်လုံးကမ်းစက်ကနေပြီးတော့တောထဲကိုဝင်ဖို့ပြင်ဆင်ကြတယ်ကမ်းစက်ကနေတောထဲကို15မိနစ်လောက်လမ်းလျှောက်ဝင်ကြပါတယ်တောက်လျှောက်စပီဒုက္ခတွေရည်ကြီးပါပဲတော်ကလည်းကျန်းကြောက်ခဲတွေကလည်းများအတက်အဆင်းကလည်းကျန်းလမ်းမရှုံးနိုင်လို့ထန်းစင်နဲ့ခေါ်လာရတဲ့သူတွေစီးပလင်းကိုဝလုံးနဲ့ချိပြီးခေါ်လာရတဲ့လူမမာတွေနှစ်ချီတွဲလုံးနဲ့လူမပြတ်သေးတဲ့မြေကြီးပေါ်မှာအိတ်နေတဲ့ကလေးလေးတွေအများကြီးပါပဲကျွန်တော်တို့စခန်းချတဲ့နေရာကမိသားစုမှာဆိုရင်ကလေးက၄ယောက်အဖွားအိုးပေါ့လေသူက၁ယောက်လူမမာတယောက်သူကအလုံးကြီးချိတ်ထားတယ်အကုန်လုံးဆယ်ယောက်သူတို့စားနေကြတဲ့တစ်ခုတည်းသောဟင်းကအကြီးကျဲကျဲငပိကိုစက်တုံအစိမ်းအုပ်ထားတယ်ဟင်းတစ်ခွက်တည်းပါပဲအဲသူတို့ဘေးမှာခေါင်းဆွေးချောက်တို့ကိုရင်းရွေးတဲ့ထက်အဲ့ဒါကိုပိုက်စားလို့မီးဖို့ပဲစောင့်နေကြတယ်ကလေးလေးတွေကျွန်တော်အဲ့ဒီမှာနားလည်ခဲ့ရတာဒီဒေသကလူတွေဖို့ဩခေါင်းဆွေးချောက်ဆိုတာသူတို့အတွက်ဟင်းကောင်တစ်ခွက်ဆိုတာပါပဲ။သူမင်းစားပြီးတော့တချို့ကဒီမှာကခရီးယန်ဘာသာဝင်တွေများကြတယ်။သူတို့ခရီးယန်ဘာသာဝင်တချို့ကသူမင်းစားပြီးတဲ့အချိန်မှာမိဖို့ပို့ပြီးတော့ခရီးယန်ဓမ္မတေးတွေဆိုကြပါတယ်။အဲ့ဒီအချိန်ကျွန်တော်စဉ်းစားမိတာပေါ့လေ။ကျွန်တော်တို့ပြောကြတယ်။တိုင်းရင်းသားတက်တွေဘာလို့နေကြလဲ။တက်စကန်းတွေကိုတိမ့်လိုက်ပါတော့လာကွာတိုင်းရင်သားလက်နက်ကင်ဖွဲ့တွေကဆက်ဆိုးရပေးတဲ့တပည့်၆ပြားလေကြီးနဲ့နေကြတာလားလို့နိုင်ငံရေးသမားတွေရန်ကုန်မှာအခြေစိုက်တဲ့တချို့လူတွေပြောကြတဲ့ဇကားတွေကိုဒင်ကပိရေနဲ့စားနေကြတဲ့တိုင်းရင်သားတွေမိဖို့ပဲစောင့်နေတဲ့ကလေးတွေခေါင်းဆွဲကြောက်တော့ကဟင်းကုန်တစ်ခွက်ဆိုတဲ့ကလေးတွေကဒီမိသားစုတွေဒီဇကားတွေကိုကြားနိုင်ကြပါမလားကြားများကြားဖို့ကြမလားကျွန်တော်တွေးမိပါတယ်အဲဒီမှာကျိုးပကက်ပါလာတဲ့သူတွေကတော့တွေ့ရပင်မှာကျိုးချီကြတော့ပေါ့တချို့လဲဒါလပတ်မိုးရေကားပြင်ခင်းကြအများစုကတော့ပစိုးခင်းအင်ဂျီခင်းပြီးတော့ကြောက်ခဲထူတဲ့မြေကြီးပေါ်မှာအိတ်ကြရတာပါပဲညာရှင်နိုင်လောက်လူတယောက်အတန်ကျကျနဲ့လမ်းအော်လို့မိဖို့ရေးလောင်းတချို့လည်းဖျောင်းနိုင်မို့လေးရင်လာရင်မြင်မှာစိုးလို့တချက်တချက်ထွက်လာတဲ့ကလေးငိုတန်းကလွဲပြီးတော့တတော်လုံးဘာသာမှမကြားရတော့ဘူးအဲ့ဒီညကကျွန်တော်တို့ပုန်းခိုရနေရာနဲ့၄ကီလိုမီတာလောက်အကွာမှာနာအဖာစစ်တပ်ကလေကြောင်းနဲ့တိုက်ခိုက်ခဲ့ပါတယ်ဒါနဲ့မနေ့ကျတော့တိုင်းပမာနေလို့မရဘူးလို့ကျွန်တော်တို့တည်င်းကြရတယ်မြန်မာဘက်ထဲကိုပြန်နေဖို့လုပ်ရပြန်တယ်တိတ်မကြပါဘူးထိုင်းရဲတွေကနေနေဆိုပြီးတော့တောထဲမှာပုန်းနေတဲ့ရွာသားတွေမြန်မာဘက်ထဲပြန်လာခဲ့ကြရတယ်ဒါပေမဲ့
ကျွန်တော်တို့နေတဲ့ရွာတွေလည်းမပြန်ရဲကြပါဘူး။တန်လင်းမြက်ကန်းကနေမြန်မာဘက်အချမ်းနဲ့ပြန်လာကြရတာပေါ့။ထိုင်းဘက်ကနေတော့မြန်မာဘက်ချမ်းပြန်လာကြရတာပါ။တန်လင်းမြက်ကန်းဘေးတစ်လျှောက်မှာကြောက်တုံးတွေအောက်မှာခြုံတွေဘေးမှာမိသားစုတွေများစွာသူတို့ကိုယ့်အိမ်ကိုမပြန်ရဲတော်တယ်ကိုလည်းမဝင်ရဲဒုက္ခတွေများလိုက်ကြတာကျွန်တော်တို့တော်တယ်ကိုရောက်တော့ရေချာကြတယ်တော်တယ်မှာတော်လိုင်းရေးလုပ်တဲ့သူတွေအတွက်ရေကအဓိကပဲကျွန်တော်တို့ကတော်တယ်ကိုလည်းဒီလိုတစ်ခါလည်းမရောက်ဘူးတော့ကြီးရဲ့အရေးကြီးပုံကိုအတွေးမိခဲ့ဘူးအဲ့မှာဂုန်ကြီးပြေးတဲ့ကရင်ရွာသားလေးနှစ်ယောက်ကစံထုတ်တွေအိုးတွေခွတ်တယ်မြေမြကန်ဘေးကနေတော်တွေကို45မိနစ်လောက်ချက်ပြီးတော့မှလက်ရွတ်တွင်းကလေးနှစ်တွင်တွေ့ပါတယ်ဆိုတော့အကုန်လုံးတိုင်ပင်ပြီးတော့အဲ့ဒီမှာစကန်းချဖို့ပြင်ကြပါတယ်ကျွန်တော်တို့ညတိုင်းထမင်းစောစောစားပြီးတော့တလုံးနေတော့ရှိတဲ့ရေဒီယိုနားထောင်ဖို့ပြင်ကြတယ်အဲ့ဒီမှာညဘက်တရင်ထဲမှာပါတဲ့တစ်ခုကနိုင်ငံတည်းကိုဝင်လာတဲ့ဒုက္ခတွေကိုပြန်မောင်းထုတ်တဲ့မူဝါဒမရှိဘူးလို့ထိုင်းအစိုးရကပြောတယ်။အဲ့ဒီတင်းကိုကြားတော့ကျွန်တော်တို့တောထဲမှာထိုင်နေကြတဲ့သူတွေအကုန်လုံးဝိုင်းရေကြရပါသေးတယ်။ညဘက်လျှက်စမီလည်းမရှိတော့ကျွန်တော်တို့ကဖျောင်းနိုင်မိတယ်နေကြတယ်။ဒရုန်းတွေလာပြီးထောက်လန်းတယ်ဆိုတော့ဘသူမှမီးမထွန်းရဲကြဘူး။ခဏလေးထွန်းလိုက်ပြန်ပိတ်လိုက်အဲ့လိုနဲ့တော်ထဲမှာတွေ့တဲ့အရွက်တွေကိုဟင်းလုပ်ပြီးတော့စားပါလာတဲ့ငါးတတာဘူးတွေကိုချက်ကျိုးပကပေါ်တလက်မြေကြီးပေါ်တလက်အိတ်ရင်နဲ့လူသူမနည်းတဲ့တော်ထဲမှာကျွန်တော်တို့လေးညနဲ့၅ရက်ကြာခဲ့ပါတယ်အဲ့ဒီမှာရခဲ့တဲ့မိတ်ဆွေတွေကတော့မိတ်ဆွေအရင်းချာတွေပေါ့လေတောင်လေးမြကန်းပေါ်ကနေတော်ထဲဝင်လာတဲ့တခြားတင်ញိုင်းပေးမှာမြစ်ပေးမှာကလေးငယ်တွေများစွာမိသားစုပေါ်များစွာသူတို့ကငပြောပင်တွေအောက်မြေကြီးပေါ်အဝတ်ခင်ပြီးအိတ်ကြတယ်ညတိုင်းလေရင်နဲ့လာတိုက်မှလားဆိုရဲအသိနဲ့လူထောင်ကျော်ကလေရင်တန်းနွားဆွင့်ပြီးတော့ခေါင်းငင်ကိုမော့ကြည့်ပြီးတော့အိတ်ကြရတယ်ကျွန်တော်တို့တော်တွေကနေပြီးတော့ရွာကိုခဏခဏပြန်တဲ့ Honey Blood ဆိုရဲကရင်ရွာသားလေးရှိပါတယ်ယောမသူပြန်လာပြီဆိုရင်ယောမဘာဖြစ်နေပြီလဲတိုက်ခိုက်ခံရတာရှိလားမြကံမေးကယွာသားတွေကိုဘယ်လိုနေသလဲစသဖြင့်အကုန်လုံးဝိုင်းမေးကြရတော့ပေါ့ကျွန်တော်စဉ်းစားကြည့်တယ်ပြီးခဲ့တဲ့တစ်လလောက်ကတစ်ကဘာလုံးကအကြောင်းညာကြိုက်တဲ့အကြောင်းညာကိုကျွန်တော်တို့သိရင်တဲ့အချိန်ကြိုက်တဲ့အချိန်ကောက်ချလို့ရတဲ့အချိန်လေးကနေလူတစ်ယောက်နဲ့ရေဒီယိုတစ်လုံးကပြောသမျှညဘက်ဖျောင်းနိုင်ထွန်းပြီးတော့ယုံကြည်ရတဲ့ဘဝကိုနေချင်းရောက်သွားခဲ့တာပေါ့အဲ့ဒါနဲ့ AB 3ရက်နေမှာတော့ရွာထဲကိုပြန်ဝင်လို့ရပြီလို့တင်ကြတာနဲ့ကျွန်တော်တို့အကုန်လုံးအထုတ်ပြင်ကြပါတယ်အမိုးလာခေါ်ရဲဆက်လေးနဲ့ပြန်ခဲ့ကြရတယ်ရွာကိုပြန်ရောက်တော့တရွာလုံးနေပါဘုံခိုခြင်းတူးပြီးကြပါပြီကျွန်တော်တို့တော်ရဲနေတဲ့တခြားမတ်လ30မှာတမဟာ3နဲ့တမဟာ5အဲ့ဒီနေရာပေါ့လေရွှေတူးပေါ်တဲ့နေရာပါမဲဝိုင်လို့ခေါ်ကြပါတယ်အများကသိကြတယ်ဒါမဲကရင်ခေါ်တော့မဲဝီလို့ခေါ်ပါတယ်အဲ့နေရာကိုစစ်ကောင်စီကလေရင်နဲ့တိုက်ခိုက်ခဲ့ပါသေးတယ်တိုက်ခိုက်ခံရတဲ့သူကပြန်ရောက်တော့ကျွန်တော်တို့ကိုပြောပြတယ်ကျွန်တော်အဲ့ဒီနောက်ကရင်စစ်သားတွေပြောတဲ့စကားကိုကြားရောင်ပါတယ်လေရင်နဲ့ဘလောက်တိုက်တိုက်ဗျာငါတို့ဘာကြောက်ပါဒီကောင်တွေပတ်စံကုန်ရင်ရက်သွားကြမှာပဲလို့ကရင်စစ်သားတွေကပြောကြတယ်ကျွန်တော်တို့ကရင်တွေကစစ်ကိုလက်နက်နဲ့တိုက်တာမဟုတ်စိတ်ဓာတ်နဲ့တိုက်တာဒီဘူးတော်မှာနေတော့ကရင်စစ်ဘုတ်တို့ပြောတာအတိအမိပါကရင်စစ်သားတွေကလာစားမရပါဘူးကျိုးပကပေါ်အိငပိရေစားပြီးတော့စစ်တိုက်ကြတာဒီကော်တူလေးနေမြေထဲမှာတလနေပါကြာခဲ့ပါတယ်အမိုးဖာထီဒရမူနော်တန်ညာကျော်တို့ခီးတို့မူခလိုတို့နဲ့
ဣတုထတရားလုံးအရာရာအစဉ်ပြေပြီးဘုရားသခင်ကောင်းကြီးပေးပါစေလို့ကျွန်တော်ဆုတောင်းပါတယ်။သကောကင်ဘာသာစကားမှာကျွန်တော်အတွက်အတန်ခက်တဲ့အတန်ထွက်ရခက်တဲ့စကားလုံးသုံးလုံးရှိပါတယ်။အဲ့ဒါကကွန်ရာရဲ့ဂျေဇုတင်တာရဲ့အယူရဲ့ပါ။ဒီစကားလုံးသုံးလုံးကကြင်အတန်ထွက်မှာမနှီးရိုးစွဲတယ်ပါပဲ။ကွန်ရာကို W ဂျေဇုတင်တာကို W အယူကိုတော့ W ကျွန်တော်အတန်ထွက်တာလွဲကောင်းလွဲနိုင်ပါတယ်။ကျွန်တော်မှတ်မိတယ်လို့တော့ဒီစကားတွေထဲမှာဒီစကားလုံးသုံးလုံးကတော်တော်ခက်ခဲပါဒီစကားလုံးသုံးလုံးတွေပဲကျွန်တော်တက်တဲ့စကားလုံးတွေပဲဒီ podcast ကိုဒီကုန်ချုပ်ပြတယ် W E2 W 2 Gear ပါ